မင်္ဂလာပါရှင်ဆိုကတော့စင်နီယာမော်ဂေ့ချ်ဘရိုကာပါဆိုကစင်နီမှာနေပေမဲ့ဩစတြေးလျတတိုင်လုံးကမြန်မာတွေကို home loan နဲ့ပတ်သက်ရင်ခမဲ့ကူညီနေရဖြစ်ပါတယ်ပေးသက်ကဆိုကနေတစင်ဘဏ်ကနေ home loan ယူမှသာဘဏ်ကဆိုဝန်ဆောင်ကပေးတာဖြစ်ပါတယ်တက်ကဆိုတပြားမှပေးစရာမလိုပါဘူးဆိုဒီနေ့ပြောသွားမှာကတော့เนาะပထမဆုံးဝယ်တဲ့လူတွေเนาะ home loan ရအောင်เนาะဘယ်လိုလုပ်ရမလဲဘယ်လိုပြင်ဆင်ရမလဲပေါ့เนาะအပိုင်းနှစ်ဖြစ်ပါတယ်เนาะအဲ့တော့အပိုင်းနှစ်မှာပထမတစ်ချက်ကတော့ credit card က33မ33မပိတ်ထားရင် limit ရှိပါတယ်အဲ့ဒီ limit ကနော်အဲ့ဒီ limit ကကိုယ်ချီအားရောစေတာဖြစ်ပါတယ်အဲ့တော့ဥပမာ limit က1000ရှိရင်ချီအား9000ရောပါတယ်အဲ့ဒါ33မ33ပါနော်အဲ့တော့short ဖို့ပိတ်ဖို့ဆိုတာလဲဆိုတော့ချက်ချင်းလောက်ရမယ်မပြောပါဘူးဒါပေမဲ့အိမ်ဟိုတွေ့ရင်နော် short ဖို့ပိတ်ဖို့အစင်းသင်းလောက်ထားရင်အကောင်းဆုံးဖြစ်ပါတယ်ဘာဖြစ်လို့ဆိုတော့ limit 1000ဆိုရင် balance ရှိမရှိရှိချီအား9000ရောပါတယ်နော်အဲ့တော့အပြီးတော့ hex ပေါ့နော်ဒီမှာအစိုးရစီကချီးပြီးတော့ကြောင်းတက်တဲ့လူတွေ tape တို့ယူနီတို့တက်တဲ့လူတွေက hex ရှိပါတယ်နော်အဲ့ဒီ hex ကလည်းနော်ဘလောက်အချိုးရော့တယ်ဆိုတာတော့နည်းနည်းတွေ့ရခက်တယ်ဘာဖြစ်လို့ဆိုတော့ hex ကပြန်ပေးရတာဝင်ငွေပေါ်မူတည်တယ်နော်လူတိုင်းက the same amount ပဲပြန်ပေးရတာမဟုတ်ဘူးဒါပေမဲ့အဲ့ဒါရှိနေသေးရင်အနည်းနဲ့အများတော့ရော့ပါတယ်အဲ့တော့ sorrow ကိုပြောစီခြင်းပါတယ်တော့မရှိရင်တော့အကောင်းဆုံးမော်ရောနေတော့ရှော့တာတော့အကောင်းဆုံးပဲဒါပေမဲ့ရှိရင်လည်းဆော့လို့ပြောပါဆော့ပါရှိရင်ဘလောက်ဖြစ်ချီရရမယ်မရှိရင်ဘလောက်ရမလဲတွက်ပေးပါမယ်เนาะနောက်ပြီးတော့เนาะသူများစီမှာလုတ်တဲ့လူတွေက baseline နဲ့လုတ်တဲ့လူတွေက home loan ယူတော့မယ်အိမ်ဝယ်တော့မယ်ဆိုရင်အလုံးမပြောင်းပါနဲ့เนาะဘာဖြစ်ဆို casual ဆိုရင်6လပြန်ဆောင်ရတယ်permanent ဆိုရင်တော့ချက်ချင်းရတယ်နော်ဒါပေမဲ့တချို့ကြတော့အဲ့လိုပေါ့နော် home loan ရှောက်လိုက်ပြီးတော့မှအိမ်မတွေ့ခင်ပြောင်းလိုက်ရင်လည်းအရင်ကချီးထားတဲ့လောက်ချီးတော့မှမဟုတ်ပါဘူးအဲ့တော့နော်ဘာပဲဖြစ်ဖြစ် home loan အဲ့လိုပေါ့အိမ်ဝယ်မယ်လို့ရည်ရွယ်တဲ့အချိန်ကစပြီးတော့အလုပ်မပြောင်းပါနဲ့တော့နော်အထူးသဖြင့် cash flow အလုပ်ကိုမပြောင်းပါနဲ့เนาะဒါသူများစီမှာလုတ်တဲ့လူတွေပါကိုဖောက်ကိုလုတ်တဲ့ဆရာဝန်တို့ကတော့เนาะအိမ်ဝယ်မဲ့စိတ်ကူးရင် structure မပြောင်းပါနဲ့အဲ့လိုပေါ့เนาะpayslip ကနေ TF ABN မပြောင်းနဲ့ပေါ့เนาะ ABN ကိုလဲ sole trader နေ company မပြောင်းနဲ့ပေါ့အဲ့လိုပြောင်းလိုက်ရင်6လအနည်းဆုံးစောင့်ရပါတယ်နော်အဲ့တော့အိမ်ဝယ်ဖို့ရည်ရွယ်ရင်ဆရာဝန်တွေအနေနဲ့က structure မပြောင်းနဲ့ပေါ့နော် baseline ကနေ ABN မပြောင်းနဲ့ ABN sole trader ကနေ company မပြောင်းနဲ့အိမ်ဝယ်ပြီးတော့မှလုပ်ချင်တာလုပ်ပေါ့နော်နောက်ပြီးတော့နော်အိမ် Soros ကနေ home loan လုပ်ရင် Soros မှာဘတ်40ကျော်ရှိတယ်အဲ့ဒီ40ကျော်ကိုတပတ်စီမတင်မဲနဲ့ Soros မတင်ရင် Soros ကကြည့်ပေးတာဖြစ်ပါအကောင်းဆုံးကိုရွေးပေးတာဖြစ်ပါတယ်ကိုပေါ့ကိုသွားလို့ဘတ်နေအများကြီးတခါတည်းရှောက်ရင်နော်ဟိုယောက်ျားရှုပ်မိန်းမရှုပ်တဲ့လူတွေကိုနော်ဒီဆန့်ဖြစ်တဲ့ယောက်ျားမိန်းမတွေကမယူတော့သလိုအဲ့လိုအများကြီးရှောက်ရှောက်ရင်ဘန်းနေကဘယ်ဘက်မှာကိုလက်မခံတော့ပါဘူးလက်ခံရင်လည်းအတိုး rate တွေအရန်များတတ်ပါတယ်အဲ့ဒါကြောင့်သတိထားသင့်ပါတယ်ဆိုတော့ information ပေးရုံနဲ့နော်ဆိုတော့ credit score ရော့တာမဟုတ်ပါဘူးဆော့ရို information ပေးရုံနဲ့ဆော့ရိုကအကုန်ရှောက်ရှောက်တာမဟုတ်ပါဘူးဆော့ရိုကဘယ်ဘန်းနဲ့ရှောက်မယ်ဘလို rate ရှိတယ်အကုန်လုံးအကျိုးပြစ်တွေပြောပြပြီးတော့ပရိသတ်သဘောတူမှသာရှောက်တာဖြစ်ပါတယ်အဲ့တော့ဆော့ရိုလို mortgage broker နဲ့သွားရင်တော့နော်အဲ့လိုရှောက်ပွေတဲ့လူလည်းအဖြစ်မခံရဘူးဒါပေမဲ့ဆော့ရို broker တယောက်ကိုလာရုံနဲ့ဘန်းနေအများကြီးကို
เนาะบ่ามาคอมมิตเมนต์ไม่ရှိပဲเนี่ยជីกวนရှိသွားတယ်ပေါ့เนาะကိုပါကိုဆိုရင်တော့ကိုကမတိလိုက်ဖဲသူတို့အဲ့ဒီဘန့်ကိုတိုက်ရိုက်သွားရင်သူတို့ကစိုင်းထိုးခိုင်းလိုက်တဲ့အတွက်ဟိုနားလျှောက်ဒီနားလျှောက်လို့အများကြီးဘက်အများကြီးသွားရင်เนาะဟိုကချစ်ဒီကချစ်နဲ့ယောက်ျားမိန်းမရှုပ်တဲ့လူတွေလို့ယောက်ျားကောင်းမိန်းမကောင်းနေရမယူတော့သလိုဘယ်ဘက်မှာလဲကိုလက်မခံဖြစ်တတ်ပါတယ်လက်ခံရင်လည်းအတူအများကြီးပေးရတတ်ပါတယ်ဒါကြောင့်သတိထားပါကိုမကြွန့်ကျင်ဘူးဆိုရင် broker စီပဲသွားလိုက်ပါ broker ကောင်းစီသွားပါ broker နဲ့ bank ကဖုန်းကိုဆိုင်းမထိုးသရွေ့တပတ်မှသွားရသေးတာမဟုတ်တဲ့အတွက် information ပေးုံနဲ့ဘာမှမဖြစ်ပါဘူးเนาะကောင်းတဲ့ broker တွေကလည်းเนาะဘယ် bank ကိုသွားမယ်ဆိုတာမသွားခင်ပြောပါတယ်အဲ့တော့ bank ဖုန်း broker နဲ့သွားပါ broker နဲ့လည်း bank ဖုန်းတပတ်မယ်တပတ်ရဲ့ဖုန်းမယ်ဆိုင်းထိုးပါเนาะအဲ့တော့ဆောကတော့တေချာအကျိုးပြစ်မပြောပြပဲနဲ့ဘေဘန်ဖုန်မှာဆိုင်းမထိုးခိုင်းတဲ့အတွက်ဆောနဲ့သွားရင်တော့စိတ်ဖြစ်ပါတယ်ဆောကမလုံနိုင်ရင်လည်းမလုံနိုင်မှုရှင်းရှင်းလင်းလင်းပြောပါတယ်ဆောမှာလည်းကတ်စတမာတွေအများကြီးရှိတယ်ဆောကနော်သူများထမင်းတနက်စားဖို့အတွက်သူများကိုမဟုတ်တာမလုပ်သလိုမဟုတ်တာလုပ်ရင်လည်းခံလေမရှိပါဘူးနော် အဲ့တော့ဘယ်လိုဘဲခါမှာဘန့်နေကเนาะကိုယ့်ရဲ့ home loan ကိုညှင်းတက်လဲဆိုတော့เนาะဒီအချက်တွေပဲပေါ့ကို home loan ရအောင်လုပ်ရမယ့်အချက်တွေကเนาะ home loan ညှင်းမခံရအောင်ကြိုတင်ပြင်ဆင်ထားရမယ့်အချက်တွေပဲပေါ့เนาะအဲ့တော့ဆိုအကြမ်းမြင်အကုန်လုံးကိုပြန်ပြောသွားမယ်เนาะအဲ့တော့ကိုချီအားအပြည့်ချီးခြင်းယင်เนาะအနည်းဆုံး 10% deposit ရှိရမှာဖြစ်ပါတယ်။အဲ့ဒီထက်ရော့ရင်ဝယ်လို့ရတယ်။ဒါပေမဲ့ကိုဝင်ငွေရဲ့6ဆလောက်ပဲချီးလို့ရတယ်ပေါ့နော်။ဒါအစိုးရကနောက်ဆုံးပေါ့တင်းကျပ်လိုက်တာနော်။နောက်ပြီးတော့ဘန်းကငါနင့်ကို6သိန်းချီးမယ်။အဲ့ဒါဆိုတိုင်းကိုကြိုက်တဲ့နေရာမှာကြိုက်တာဝယ်လို့ရတာမဟုတ်ပါဘူး။ဘန်းကတချို့ရက်ွက်တွေမကြိုက်ဘူးနော်။တချို့အိမ်ပုံစံတွေမကြိုက်ဘူးအထူးသဖြင့်စထရာတာပါတဲ့အိမ်တွေပေါ့နော်အဲ့ဒါကြောင့်ဘရိုကာကိုနော်အိမ်ကိုအော်ဖာမလုပ်ခင်မေးသင့်ပါတယ်နော်အဲ့တော့ first home loan deposit scheme နဲ့ 5% deposit နဲ့သွားတဲ့လူကလည်း 5% deposit နဲ့တော့အလုပ်ဖြစ်တယ်ဒါပေမဲ့ဝယ်ချင်တိုင်းဝယ်လို့မရပါဘူးအဲ့တော့အိမ်ကြိုက်ပြီဆိုရင်ဘာမှဆိုင်မထိုးခင်ဘရိုကာနဲ့တိုင်ပင်သင့်ပါတယ်နော်အဲ့တော့အိမ်ဝယ်တာလုံးချီးသလိုကိုကလည်း cash စုထားရပါတယ်။တချို့ဗမာပြည်ကယူတဲ့လူတွေကနော်ဗမာပြည်ကပတ်စံရောက်တာနဲ့အိမ်ဝယ်ခြင်းလို့ရှိရင်ကိုကအိမ်ငှားနေတာအေဂျင့်နဲ့တစ်နှစ်ကျော်ဖြစ်ရပါတယ်။နော်အဲ့ဒီအေဂျင့်ကငါ့ကိုတစ်နှစ်ကျော်ပုံမှန်ပေးနေလို့ထောက်ခံလို့ရှိရင်เนาะဗမာပြည်ပတ်စံရောက်လာတာ ਨੇ ဝယ်လို့ရပါတယ်။ဒါမို့ဆိုရင်တော့အဲ့ဒီပတ်စံကို3လအကောင့်နဲ့ထားပြီးမှဝယ်လို့ရပါတယ်เนาะအဲ့တော့အေဂျင့်နဲ့အရင်ကငှားနေပါเนาะအင်ရှင်စီရဲ့ဓာတ်ရိုက်ငှားရင်အဲ့ဒီဗမာပြည်ရောက်လာတဲ့ပတ်စံ3လနေမှအိမ်ဝယ်လို့ရပါတယ်เนาะအဲ့တော့အိမ်ဝယ်တော့မယ်ဆိုရင်ဝင်ငွေများလေကောင်းလေလေနော်ကုန်ကြငွေနည်းလေကောင်းလေလေဆိုတော့ပုံမှန်စရိတ်တွေကိုလည်းအသုံးအစွဲကိုတတိထားပါဘန့်တွေကဝင်ငွေထွက်ငွေ bank account ရဲ့ credit card ကို3လကြည့်ပါတယ်နော်အထူးသဖြင့် private help အကုန်ကြငွေတို့ private school ကုန်ငွေတို့နော် gambling လောင်းကစားကုန်တွေက ချီအားကိုအများကြီးရောစေပါတယ်เนาะနောက်တစ်ချက်က credit score ဟာ650ထဲပိုရင်တော့အကောင်းဆုံးဖြစ်ပါတယ်เนาะအဲ့လိုဖြစ်အောင်လို့လိပ်စာခဏခဏမပြောင်းနဲ့အလုပ်ခဏခဏမပြောင်းနဲ့ပေါ့เนาะတစ်ခါလေကြာရင်ဖုန်းပေတွေပေးဖို့မေ့တတ်တာကเนาะ100 200ပြီမြေကိုရဲ့အိမ်ချီးတဲ့အခါမှာပြဿနာတော်တော်တက်ပါတယ်အဲ့တော့ဘေးတွေအကုန်လုံးကိုမှန်မှန်ပေးပါတကယ်လို့ကိုကမေးခဲ့တယ်เนาะမေးလို့
မေးတယ်မေးဘူးတယ်ဒါမှမဟုတ်သူများတွေကကို credit ကိုမကောင်းလောက်ခံထားရတယ်လို့ကိုယုံကြည်လို့ရှိရင် sorry ကိုပြောပါ sorry က professional တွေနဲ့အဲ့ဒီမကောင်းမှုဖြစ်နေတာတွေကိုဖယ်ရှားပြီးမှ home loan ယူရင် home loan တစ်ခါတည်းရနိုင်ပါတယ် sorry မသိလို့တစ်ခါတည်း home loan ရှောက်လိုက်လို့ဆိုရင်တော့အဲ့ဒီအပြစ်တွေရှိခဲ့ရင်အာ home loan ညင်းပယ်ခံရတတ်ပါတယ်ဒီခါလေးကျတော့ကိုမှားတာမဟုတ်ဘဲနဲ့သူများကလှုပ်ထားရလေရှိတတ်တယ်အဲ့တော့ကိုတန်တရားရှိရင် sorrow ပြောပါเนาะနောက်ပြီးတော့ဒီနေ့ပြောသွားတဲ့အချက်ကတော့ credit card ကို333 limit short ထားဖို့အိမ်တွေ့မှာ short ရင်လည်းရပါတယ်เนาะနောက်ပြီးတော့ hack store ဘာတို့ကအာမရှိရင်တော့ကောင်းတာပေါ့ရှိတယ်ဆိုရင်လည်းဆိုတော့ရှိရင်ဘလို့မရှိရင်ဘလို့ဆိုနှစ်မျိုးတွက်ပေးပါတယ်เนาะနောက်ပြီးတော့အိမ်ဝယ်ဖို့ရည်ရွယ်ရင်အလုပ်မပြောင်းပါနဲ့အထူးသဖြင့် cash flow အလုပ်ကိုမပြောင်းပါနဲ့ဆရာဝန်ဆိုရင် structure မပြောင်းပါနဲ့ pay slip ကနေ sole trader ကနေအာ company ကိုမပြောင်းပါနဲ့เนาะနောက်ပြီးတော့ bank နေအများကြီးကိုမလျှောက်ပါနဲ့ sorrow စီလာခဲ့ပါ sorrow စီလာရင်ဘတ်40လောက်ကိုလျှောက်เสียရမလို့ပဲနဲ့တခါတည်းဘယ်ဘက်အကောင်ဆုံးလဲဆိုတာဆုံးဖြတ်နိုင်ပါတယ်ဘာဖြစ်လို့ဆိုတော့ဟိုလျှောက်ဒီလျှောက်ဆိုရင်တော့ယောက်ျားပွေမိန်းမပွေတဲ့လူတွေလို့ယောက်ျားကောင်းမိန်းမကောင်းနေရာမယူတော့သလိုဘတ်နေကလည်းကိုယ်လုံးမပေးတော့ဘူးဒါမှမဟုတ်လဲအတိုးအများကြီးပေးရတတ်ပါတယ်เนาะအဲ့တော့ဒီချက်တွေကဆောဆရာလောက်တာလည်းမဟုတ်ပါဘူးကိုလည်းအသက်26နှစ်ထဲကအိမ်ဆဝယ်ခဲ့တယ်เนาะကိုလည်းငယ်သေးတော့မသိလို့မှားခဲ့တာတွေရှိတယ်အဲ့တော့သူများကိုကိုလိုမမှားရအောင်เนาะကိုထက်ကောင်းတာရအောင်ကောင်းတာဖြစ်အောင်စေတနာနဲ့ပြောနေတာဖြစ်ပါတယ်เนาะဒါကြောင့်ဒီချက်လေးတတိထားရင်ကိုလိုချင်တဲ့လုံးကိုเนาะကို ready ဖြစ်တာနဲ့တခါရေရနိုင်မှာဖြစ်ပါတယ်เนาะအဲ့တော့လူတွေကအလုတ်ချင်းတူတာတောင်မှဘဝအချိန်ချင်းမတူတဲ့အတွက်เนาะကိုနဲ့ပတ်သက်တဲ့မိကုံးရှိရင်လည်းဆိုအချိန်မီမေးနိုင်ပါတယ်ဆိုရဲ့ဖုန်းနံပါတ်တွေကเนาะဒီ post ထဲမှာထည့်ထားပါတယ်เนาะအဲ့တော့ဆိုကိုမေးတဲ့အတွက်လည်းဘာမှပေးเสียမလိုပါဘူးအခု customer တယောက်ရဲ့အမေနဲ့ပြောမှာ तू อ่ะပြောတယ်ဆိုတော့အရန်စိတ်ရှိတယ်တဲ့ဟုတ်ဆိုတော့เนาะလောကဒဏ်ကိုငငယ်တည်းကခံခဲ့ရဘူးတဲ့အတွက်เนาะသူများကိုကူညီခြင်းနဲ့သူများတခုခုလိုချင်တာကိုကိုလိုချင်တယ်လို့ပဲသဘောထားတယ်เนาะကိုချင်းစာတတ်ပါတယ်အဲ့တော့သူများအိမ်ဝင်လဲကိုဝယ်တယ်လို့ပဲသဘောထားပြီးတော့ home loan ကြီးပဲပေးတာမဟုတ်ဘူးเนาะပြိတ္တရဲ့ budget နဲ့အကောင်းဆုံးအိမ်ရအောင်အတတ်နိုင်ဆုံး coach လုပ်ပေးပါတယ်เนาะအဲအကြောင်းအိမ်ဝယ်ဖို့ ready ဖြစ်ရင်စောစီလာခဲ့ပါလို့ဖိတ်ခေါ်ပါတယ်ဆိုတော့လည်းတပြားမှပေးစရာမလိုပါဘူး okay okay ပြိတက်ကြီးမင်္ဂလာညချမ်းပါရှင်ပြိတက်ကြီးအနေနဲ့ကင်းပြီးတော့ကိုချမ်းပါပြီးတော့စိတ်ချမ်းသာကြပါစေအားလုံးကျေးဇူးတင်ပါတယ်ရှင်မင်္ဂလာညချမ်းပါရှင်